တော်ရရှိနေတာတော့ကျင်းနိုင်တိုင်းပုံပြင်းမြို့နယ်အတွင်းကဘာဂျွန်းဆိုတဲ့ခြေရွာလေးတရားဖြစ်ပါတယ်ဒီကိစ္စမှာရှိတဲ့ခြေလူသားတွေလူမျိုးပေါ်နဲ့ပတ်သက်ပြီးတော့လုပ်ငန်းရှင်နဲ့လောက်ကခြေလူသားတွေရဲ့ကြားဖြစ်ပေါ်နေတဲ့အခြေအနေများကိုဖိလာပြီးတော့သူတို့လူမျိုးပေါ်များပုံပြိုးစီရင်ခံမှလာဖို့ရှေ့ပြောင်းချေချတဲ့တမားတွေပေါ်ကဖြစ်တည်မှုခြေနဲ့ဒါတွေကိုလုပ်နေလာမနက်ကတော့တန်းစားတာအများကြီးပါတော့တယ်ကျွန်တော်တို့ရဲ့နေ့တိုင်းကံတို့ရဲ့ပြည်နယ်ကြီးမှာထိရောက်စွာမှန်ကန်စွာနဲ့အရှိတဖြစ်မျိုးမျိုးဆင်ခြင်ပြီးလိုအပ်တဲ့တန်းစားတာကိုထုတ်ပြန်တုံးချဖြတ်ရှိလာတော့တန်းစားတာဒီပေါ်ရောက်တဲ့အစားအသောက်ကိုထိရောက်စွာစီမံခန့်ခွဲဆွေရအတွက်လိုအပ်သောကုန်ခမများအတွက်စနစ်တကျသတ်မှတ်ရရှိအတွက်မျှော်မှန်းပြီးတော့အားပန်းယူရေးစီမံချက်တွေချမှတ်ကန်ဒီကံဝေးလုပ်ငန်းတွေကိုစနစ်တကျနဲ့လှုပ်ဆောင်မယ်ဆိုရင်ပြီးတော့လုပ်ငန်းရှင်တွေရဲ့ဒီလိုသားတွေပေါ်မှာထားရှိသောစီမင်းစီကံအားဝေမှုအခြေအနေဓာတ်တွေကိုအများကျိုးရှေ့ရှုတဲ့နိုင်ငံနဲ့နိုင်ငံတော်သားများပြည်သူတွေအတွက်ရှေ့ရှုတဲ့စည်းနှုံးဝေမှုပမာဏတွေဓာတ်တွေကြီးစစ်သမပြည်ဆိုလို့ရှိရင်တော့အချိန်ကန်ဒန်းစားဒီလိုသားတွေပေါ်မှာအများကြီးပြည်သူတွေလာကြဆင်းတယ်ပြီးတော့လည်းဘဝပေါင်းခြင်းရပြည့်လျံမိသားဖြစ်တဲ့ဒါဆိုရင်လမ်းပြီးကျွန်းတိုင်းပါကျွန်းတိုင်းရှိလို့လည်းခေါ်ပါတယ်အမရတာလာမောပြီးလူမနေတဲ့နိုင်ငံတကာစံချိန်ကိုဝင်တဲ့သဘာဝလှပါနေပြီပါကျွန်တော်ဆိုလို့ရှိရင်ဒီဝါကျွန်းခြေရွာကိုပြီးဖို့ဆွဲတန်းထားတဲ့ဒီလေရေအောင်ထောက်ယူသူပိုက်လိုင်းအတွက်အဓိကဒီထွက်တဲ့နေရာကိုတွားရောက်လေ့လာပြီးတော့စနစ်ကိုဒီပေပါဝက်မြပုံချပြီးတော့ရေတင်နေရတဲ့စနစ်အစားဆိုလာစနစ်သုံးဖို့လေအားလျက်ရှိလေအားပန်ကားကိုအသုံးပြုလို့ရေတင်တဲ့စနစ်ကြောင်းလေးအသုံးပြုလို့ရနိုင်မရနိုင်ကျွန်တော်ကိုယ်တိုင်တွားရောက်လေ့လာပြီးပြင်ပြဖို့ဥစားနေခြင်းဖြစ်ပါတယ်။ဒါမှဒီဒီဒေသအတွက်ဒီရွာမှာမိဖို့နေတဲ့လူပေါင်းထောက်ချီတဲ့ဒီလူလူတို့အတွက်တောက်ရည်ကြိုးကိုပုံလုံးကျူသားစွာနဲ့ဒီအောင်ကြီးစွန့်ရင်ဒီအားစွန့်ရင်ဖြစ်ဒီဘက်ကန်းကိုပို့ပြနိုင်ဖို့ကြိုးစားမှာဖြစ်ပါတယ်ဒီကမ်းမှာကတော့ဒီဝါကျွန်းတဲ့ရွာလေးမှာတော့တောက်ရည်ကျိုးမရရှိပါဘူးမထွက်ပါဘူးအိုးဘက်ကကျွန်းဒီကျွန်တော်တို့သွားနေတဲ့ကျွန်းတွေတည်းကရေကျိုးရင်းမြစ်ကနေပြီးတော့ဒီပင်လယ်ရောက်နေရနေပြီးတော့ဖိုက်နဲ့ဆွဲတန်းထားတာဖြစ်ပါတယ်မိုင်းချီရှိနိုင်ပါတယ်ကျွန်တော်တို့ပြီးမှအပွားဝေးပမာဏတွေအတိအကျတွက်ချက်ပြီးကျွန်တော်တို့ကြိုးစားမှာဖြစ်ပါတယ်